ဒီအစံချစ်ရှုခွန်ယူတော်သူများခေရှုခရစ်တော်ဖျားထံတော်ဘာမှ ကျွန်တော်အတန်နဲ့ပတ်သက်ကျွန်တော်နည်းနည်းလေးလွတ်တဲ့တဲ့ကြောင့်အတန်နဲ့ပတ်သက်ကျွန်တော်နည်းနည်းလေးလွတ်တဲ့တဲ့ကြောင့်ကျေးဇူးတင်ပါတယ်လို့ကျွန်တော်ချစ်ရှုခွန်အားယူတော်သူများဖျားခေတာပြီးကောင်းချီးပေးပါစေအဲ့တော့သခင်ယေရှုခရစ်တော်ရဲ့ကျွန်တော်ပုံဥပမာ 38ခုကျွန်တော်လေ့လာနေတာဒီကနေ့ဆိုရင်ကျွန်တော်30နဲ့တစ်ခုထိရောက်ရှိပါပြီအဲ့တော့နေ့ရက်စင်တိုင်းတည့်ရက်ကိုကျွန်တော်တစ်ခုနှုံးနဲ့ကျွန်တော်လေ့လာနေတာဖြစ်တယ်အဲ့တော့ဒီကနေ့ဆိုကျွန်တော်30တစ်ခုထိရှိပြီဖြစ်ပါတယ်ဒါကြောင့်ကျွန်တော်အဲ့ဒီ30တစ်ခုဥပမာကိုပဲကျွန်တော်တံပီးလေ့လာသွားမှာဖြစ်ပါတယ်အဲ့ဒါကတော့ဘာလဲဆိုတော့အသီးမဲ့သောသင်္ဘောသဖမ်းပဲသင်္ဘောသဖ
And I'll go general dealing any lilam up today. As a case, Shukradi, the month of Pambin, Thea Menchema, a Thimeran, and Pata B. D. Ubamago, Luca, can you sub tongue and chocolate goma do a deal in Pobiare? Aro di Jamiaga, Bau Biorale, Bau Sulu Genale, na? Eddie Yalu, general dealing any ba, lilam up shepare. No, not so one last chance, no? Biogenaro, not so a quay be day. Now, so chain a queen be a chowing and a bother be the most woman, Uma, the case should be okay. Carol, look at Kani Satong and Chokani, go get General Gu Pachima, Pete, the Pam, Ubamago, may no mudiga. Ludia, the Uyen night sight, though, the most of Pamin, the pin she. Tobin, though, land you at the ego shadow, lame at you. At the case of Yore, Uma's gap, Yoreka, Ludia, got it. The Uyama sighted the most of Pamin, the pin sight had it. Any union to Lare Kama, I demo the family, a payment to it, a theme to you, a theme to you. I came away to car, we and Zong are don't nepalo, eat in more pumping though. Im eat them all pumping though, Han la you, a thigu shadow lame to ya. Cope your law, a bejong me go now shut the knee who makes she though. Already do out, we and Zong, you're in it. Nandi, them all pumping, Jida, don't need she be guard, a theme the wood. อ๋อดิมันดิแม่ดุๆรอคบเป็ดไล่ตาเวก้าวเนี่ยบาลุเมียจีโอน้อมชะมาเลยอ่ะไอ้เฉยมาเวเนี่ยอุเยนซ้องกะทะเคนเนี่ยยะคุเนี่ยชื่อว่าสิรอเด้อะจนุดิอเปนน้าปัดเลโกตู้ซ้อนอยู่น้อมชี้โกพ่อบามิอะจนุดิอเปนน้าปัดเลโกตู้ซ้อนอยู่น้อมชี้โกพ่อบามิอะตีก้าวตีบาเลยมิโตมะห่อน้อมเนี่ยมาคบเป็ดตอมูบาหุ ရှင်လုကခရဝင်းအခန်းကြီး73အငယ်6မှာအငယ်9ကဲတော့ဒီဖြစ်ဖြစ်ကတော့ဒီဥပမာတော့တခေရွှတ်ပြောတယ်လူတယောက်ကနဲ့သင်္ဘောသဖမင်းစိုက်ထားတယ်တဲ့ဥယင်ပိုင်ရှင်ပေါ့တော်ဒီသင်္ဘောသဖမင်းကိုလာချီတယ်သုံးနေတည်တည်အတိမတွေးတော့ဥယင်ဆောင်ပြောတယ်မထူပါဘူးကွာတဲ့ခုတ်လိုက်အဲခုတ်လိုက်လို့ပြောတဲ့ခါမှာဥယင်ဆောင်ကဘာပြောလဲဆိုတော့ခဏနေပါဦးတဲ့ ကျွန်တော်ခုနောက်ချေးလေးပါလေးထည့်ပြီးတော့အဲ့ပပလေကိုတူးဆွားကြည့်အောင်မယ်တဲ့နောက်နေမှမသိရင်တော့လေခုတ်လိုက်တော့တဲ့အဲ့တော့နောက်နေသီးကောင်းလဲသီးနိုင်တယ်တဲ့အဲ့လိုမှမသိရင်တော့ခုတ်လိုက်တော့တဲ့ဥယင်ဆောင်ကအဲ့ပိုင်ရှောင်ပြန်ပြောတယ်တဲ့ဒါဝသခေရှုကဥပမာဖြစ်ပြောခဲ့ကဲတော့ဒီမှာစဉ်းစားစရာကဒီဥယင်ကိုခြံနဲ့ပိုင်ခြံမြေကိုပိုင်နဲ့ပိုင်ရှောင်ကဘယ်သူလဲဆိုဖျားသခင
ဥယျင်ချမ်းမြေဆိုတာကဘာလို့ပြောတာလဲဆိုတော့ယုံကြည်သူပြောတာဥယျင်ဆောင်ဆိုတာကဘာလို့ပြောရလဲသခင်ယေရှုခရစ်တော်ကိုပြောတာဒါပြန်ပြောမယ်ဒီဥယျင်ချမ်းမြေကိုပိုင်တဲ့ပိုင်ရှင်ဆိုတာကဘုရားသခင်ကိုပြောတာဒီသင်္ဘောသဖန်းပင်ဥယျင်ချမ်းမြေသင်္ဘောသဖန်းပင်သင်္ဘောသဖန်းသည်ဆိုတာကအပင်တွေအသီးတွေဆိုတာကဘာလဲဆိုတော့ယုံကြည်သူကိုပြောတာဥယျင်ဆောင်ဆိုတာသခင်ယေရှုခရစ်တော်ကိုပြောတာအခုလည်းဒီမှာပိုင်ရှင်ကလာတယ်ဒီသင်္ဘောသဖန်းပင်ကိုကြည့်တယ်သုံးနှစ်ရှိပြီအသီးလုံးဝမသိဘူးအသီးမသိမှအတူတူဘာပဲလုပ်တော့မလဲခုတ်တော့မလဲခုတ်ပြတ်တော့ဟောဒီကနေ့ဘဝမှာတီးရမယ့်ချိန်ဟာလားမတီးဘူးပွင့်ရမယ့်ချိန်တခါလေကျွန်တော်ကဟိုတီးချိန်တန်တီးပွင့်ချိန်တန်ပွင့်ဆိုဘာပဲထင်လဲဟာအိမ်အောင်ယူတာလက်ထက်တာထိမ်းများတာပဲထင်တာတကယ်တော့အဲ့ဒါကိုပြောတော့မဟုတ်ဘူးအတိကသခင်ရှုပြောချင်တာတီးချိန်တန်တီးဆိုတာရင့်ကျက်ခိုင်းတာပွင့်ချိန်တန်ပွင့်ဆိုတာကတကယ်ဝိညာဉ်ကြီးရာကြီးထွားခိုင်းတာဒါကိုပြောချင်တာတော့ဒီဥယျင်ပိုင်ရှင်လို့ခေါ်တဲ့ဘုရားသခင်ကဒီဥယျင်ထဲမှာဟာလာသင်္ဘောသဖန်းပင်သင်္ဘောသဖန်းပင်ဆိုတာယုံကြည်သူဥယျင်ဆောင်ဆိုတာယေရှုခရစ်တော်ဥယျင်ဆောင်ယေရှုခရစ်တော်တော့သီချာဟာလာခရစ်တော်ကပြောလေသင်တို့ဒီငါ၌တည်လင်တောင်းခြင်းသမျှကိုတောင်း၍ရမယ်ငါ၌မတည်သောသူကပါသွေ့ချောက်တဲ့အခက်ကဲ့သို့ပြင်လို့ပြစ်လိုက်ခြင်းခံရမယ်ငါ၌တည်တဲ့သူကအသီးသီးမယ်တကယ်ရှိပြောပြီလားဥယျင်ဆောင်တော်ဟာသီချာလုပ်ပြီးတယ်ဒါပေမဲ့အသီးမသီးဘူးတောင်ဒီကနေ့ကျွန်တော်တို့ကဘာသီးတွေသီးမှလဲစဉ်းစားအသီးသီးချင်းဆိုတာမှတ်တာဝိညာဉ်ကြီးကရင့်ကျက်ခြင်းကိုပြောတာကြိတ်ထွားခြင်းကိုပြောတာနှုတ်ဆုသူငယ်လောက်နဲ့ကျွန်တော်အသက်ရှင်တာမဟုတ်တော့ဝိညာဉ်ကြီးကမှကြိတ်ထွားလာတယ်ဟာရင့်ကျက်လာတယ်ခိုင်ခန့်လာတယ်တာမန်ပြဿနာလေးနဲ့ယုံကြည်ခြင်းမပြိုလဲဘူးတာမန်ဒုက္ခလေးနဲ့ဟာဒေါသတွေဟာပြဒီအရာပေါ်မှာဟာစိတ်ဖိစီးတာတွေဖြစ်မနေဘူးတော့ဝိညာဉ်ရကြီးထွန်းကြန့်ခိုင်တဲ့ကသွားအသီးသီးနေတာ။ဒါအောင်ကျမ်းစာထဲမှာကျွန်တော်အလုံးသိတယ်ဂလာတိခန်းကြီး9ငယ်20မှာဝိညာဉ်သီး9လုံးရှိတယ်။ချစ်ချင်းဝမ်းမြောက်ချင်းညီသက်ချင်းစိတ်ရှည်ချင်းเนาะအသီး9လုံးရှိတယ်။အဲ့ဒီသီး9လုံးအသေးချာကြည့်ကြည့်သွား spiritual fruit မှာလေ။အောင်စရာကောင်းတယ်။အမွာ9မှာအသီး1လုံးပဲ။ဒါကြောင့်ဒီဝိညာဉ်သီး9လုံးလို့ပြောတဲ့ဟာအသီး9လုံးကိုပြောတာတင်တယ်မဟုတ်ဘူး။တော့လိမ္မော်သီးကိုကြည့်လိမ္မော်သီးကိုးမွာမှာအသီးကတလုံးနဲ့ပဲအဲ့ကိုးမွာလုံးပြည့်စုံမှာဆိုချိုးတာအဲ့သီးကအခုလေဒီမှာဒီသင်္ဘောသဖန်းပင်ကိုဟာလာဒီဥဒီပိုင်ရှင်ကကြည့်ပြီးသုံးနှစ်ဆောင်ကြည့်ဘာမှမထူဘာမှမထူတော့ဒီကနေ့ဖခင်ကကျွန်တော်ကိုစောင့်ကြည့်နေကျွတ်ပါထူကြလေကျွတ်သက်သာမှာဟာဝိညာဉ်ကြီးအကြီးထွားလာမယ်ဟာတဏိတဲ့တဏိပူပြီးယုံကြည်ခြင်းကပူအားကောင်းလာမယ်တဏိတဲ့တဏိပူရင့်ကျက်တဲ့သတ္တာနဲ့သက်ရှင်ရမှာရင့်ကျက်ခြင်းဆိုတာအဲ့ဒါရင့်ကျက်တာဒါကြောင့်ဒီပိုင်ရှင်ကဘာပြောလဲဟာသုံးနှစ်တိတိသီးမသီးမဲ့တူတူကခုတ်ပြက်ကွာတဲ့။ကြောင်သီးရမယ့်ချိန်ဟာလာပွင့်ရမယ့်ချိန်ရင့်ကျက်ခြင်းနှုတ်ကတော်တိုင်းအသက်ရှင်ခြင်းမရှိဟာလားသူတို့ဘာလဲအချိုးမပြူအသင်းတော်လဲအချိုးမပြူကိုယ်တော်လဲအချိုးမရှိဘာမှအချိုးမရှိမလုပ်ချင်းခံလဲခုတ်ပြင်းချင်းကတောင်ပိုင်ရှင်ကပြောတယ်ဥယျင်ဆောင်ခုတ်လိုက်ပါလေဒါပေမဲ့အချိန်မှာဥယျင်ဆောင်ကပြောလေဥယျင်ဆောင်ဆိုတာသခင်ယေရှုခရစ်တော်ကိုပုံစံခဏနေပါဦးနဲ့ဒါကိုတူးဆွပြီးနောက်ချီခဏထည့်ဖို့မယ်တဲ့နောက်ထည့်စည်းကောင်းသီးလိုက်မယ်တဲ့ဒါလို့မှမသိတော့လဲခုတ်လိုက်တော့တောင်ဒီကနေ့အားပေးကြပါလေကျွန်တော်သီးရမယ့်အချိန်မသီးရင်လုံလောက်တဲ့အချိန်ပေးရက်နဲ့ရင်ကျက်ခြင်းသီးပွင့်ခြင်းဝေစာခြင်းမရှိရင်ဘာလို့မလဲခုတ်ပြင်းခြင်းခံမယ်သူကလုံလောက်တဲ့ချိန်ပြီးပြီသားအဲ့ဒါပါလေ3နှစ်ဒါသခင်ယေရှုခရစ်တော်ကဒီဒေဆာယီလဲ့လဲတဲ့အခါမှာသူကဒီဒေဆာယီလဲ့လဲတာ3နှစ်ခွဲတော့တမင်တော်ကြီးသူ့နောက်လိုက်တဲ့အခါမှာဒီ3နှစ်ခွဲတွင်းမှာသူရဲ့သက်တာထူးခြားမှုရှိတယ်ဒါတော့လောက်ထူးခြားမှုရှိပါတယ်ပြောတာတော့ယူရရှက်ကယုတ်ကရောင်းစားလိုက်သေးတယ်မရင်ကျက်လို့ယေရှုခရစ်တော်တန်းထငွေကိုဆွဲလန်းသွားတာဒါကြောင့်ဒီသင်္ဘောသဖန်းမြေအခုတ်ပြခြင်းခံနိုင်ရတယ်အနိစ္စဆုံးဥပမာပြောရင်ယူရရှက်ကယုတ်ပဲသုံးနှစ်ခွဲလိုက်တယ်သခင်ရှုပြန်ရောင်းစားလိုက်သူ့ဘဝမှာယေရှုမရှိရင်မဖြစ်ဘူးလို့ဖြစ်ရမှာအခုတော့ငွေမရှိရင်မဖြစ်ဘူးဖြစ်သွားတာနောက်ခုတ်ပြခြင်းခံဒီငွေ30မှမရရင် तू သေတော့မယ်တခါလေးဘဝမှာဖြစ်တတ်တယ်ဟိုကမရရင်သေတော့မယ်ဒီကမရရင်သေတော့မယ်
ဟိုကမရရင်ပဲဟာအသက်ရှင်လို့မရတော့မဲ့ပုံစံမျိုးအဲလို့သွားသက်မရှင်အောင်ကျွန်တော်ကသခင်ရှုရှိတာနဲ့ကိုလိုအပ်တယ်လို့လုံလောက်နေပြီမိတ်ဆွေတင်းမောင်းရဲ့လိုအပ်ချက်ဒီသခင်ရှုပဲတင်းမောင်းအောင်လုံလောက်အောင်ပြီးမှလဲသခင်ရှုပဲတောင်းပေတရုသုံးနှစ်ခွဲလိုက်တယ်ဒါပေမဲ့သခင်ရှုကသူဘာလုပ်ခဲ့လဲညင်းခဲ့တယ်တောင်းဒီသိရမယ့်ချိန်ပွေ့ရမယ့်ချိန်မှာသူညင်းနေတယ်မရင်ချက်ဘူးတောင်းသခင်ရှုကဘာပြမေးရလဲမင်းငောင်းချက်လားလို့သုံးချိန်ပြန်မေးရပြီးသခင်ရှုရှင်ပြန်ထမြောက်ပြီးငန်းသွားဖမ်းသေးတယ်ဒါရီယာမသိတာမပွင့်တာပြောချင်တာလောကကြီးတွေမှာပဲပြောနေတာဒီကနေ့ကျွန်တော်တို့ကိုကြည့်ပြီးဘုရားသားသဏ္ဍာန်ပေါ်နေရကျွန်တော်တို့ကြည့်လိုက်တာနဲ့ယုံကြည်သူကဘုရားသားသဏ္ဍာန်ပေါ်လွင်နေရမယ်မိတ်ဆွေလောကသားတွေကလည်းတောက်စားမှုကြီးအာယုံကြည်သူကလည်းတောက်စားမှုကြီးဆိုပါလောကသားပဲအဲ့ဒါယုံကြည်သူခရိယန်လို့ပြောလို့တော့မရဘူးမူယူတောက်စားပြီးတော့ဟာဒါကျွန်တော်ခရိယန်မှာသွားပြောလို့မရကျမ်းစာမှာယုံကြည်သူခရိယန်မူယူတာမပါဘူးမရှိဘူးမရှိဘူးလောကသားပဲအဲ့ဒါလောကသားဘုရားသမီးဆိုတာဘုရားသမီးလို့နေတာတောင်ဘုရားအထူးရွေးချယ်ထားတာအချိန်ပေးထားရင်လည်းတတ်တာမပြောင်းလဲရင်ဘာလို့ချင်းခံရမလဲခုတ်ပစ်မှာတောင်ဒီနေ့အားပေးခြင်းနဲ့ကျွန်တော်တို့ကခုတ်ပစ်ချင်းခံရတဲ့တိမောသဖန်းပင်တဲမှာမပါဘူးလို့ရတယ်။တောင် the last chance နောက်ဆုံးခွင့်ရပေးတယ်ဒီဥယျာဉ်ဆောင်ကနောက်ဆုံးခွင့်ရပေးလိုက်တယ်ခဏလေးပါအောင်နဲ့စောင့်ကြည့်ပါလေအချိန်ဒီမကောင်းရင်ခုတ်ပစ်မယ်အဲ့ဒီကနေ့ကျွန်တော်တို့ကဟိုနောက်ဆုံးခွင့်ရပြီးတဲ့အထဲမှာမပါရောက်။သုံးနှစ်စောင့်ကြည့်တဲ့အချိန်မှာပါပဲသီးနေရပွင့်နေရဝေစာနေရ။ဟိုဒီသမောသမန်းပြန်သုံးနှစ်စောင့်ကြည့်တယ်မသီးဘူးမပွင့်ဘူးမဝေစာဘူး။တောင်ပိုင်ချင်းကပါပဲဖြစ်ချင်ပြီလေ။ခုတ်စီခြင်းနေပြီ။တောင်ဒီကနေ့ချက်တော်ညီကိုပေါင်းတော့နေ့ရစင်တိုင်းသက်ဝင်ကြီးရရင့်ချက်နေရ။သင်ရဲ့ခန္ဓာစိတ်ဝိညာဉ်ကြီးထွားနေရ။တန်ဟသူတပန်းထပုံပြီးသီးပွင့်ဝေစာပြီးဖယားရှိမှတင့်တယ်တော်သူဖြစ်ရမယ်ဒါကြောင့်တခေရှုကဒီသမောသမားမင်းဥပမာပြီးတဲ့အခါမှာအဓိကအချက်၃ချက်ပဲဥယျံပိုင်ရှင်ရှိတယ်သမောသဖန်းသည်ဒီဥယျံရှိတယ်ဥယျံဆောင်ရှိတယ်ဥယျံပိုင်ရှင်ဆိုတာဘုရားသခင်ဒီဥယျံချမြေထဲမှာသမောသဖန်းပင်ဆိုတာကယုံကြည်သူဥယျံဆောင်ဆိုတာသခင်ယေရှုခရစ်တော်ဒါပဲဒီဥပမာထဲမှာအချက်ကဒီ၃ချက်ပဲ၃နှစ်ဆောင်ကြည့်တယ်မသီးလာရင်ခုတ်တော့မယ်ဟုတ်ကဲ့ဒါနဲ့သခင်ယေရှုကဘာပြောလဲခဏနေပါဦးနဲ့ခဏဆောင်ကြည့်ပါဦးနဲ့နောက်တစ်နှစ်လောက်ပဲဒါဒီကနေ့ကျွန်တော်တို့ကဟာလာဆောင်ကြည့်ခံတဲ့သူတွေမှာမပါရောက်ကျွန်တော်တို့ကယုံကြည်ထိုက်တဲ့သူတွေမှာပါဟာမီဟာဖခင်ငါသားမင်းကယုံနေသူကသီးပွင့်ဝေစာနေတဲ့သူတောင်ယောဘကြီးကြီးဘုရားကိုယ်တိုင်ကယုံလို့လွတ်လိုက်တာစာတော်သွားကြရယုံနေတောင်ဒီကနေ့ကျွန်တော်တို့ကဘုရားကိုယုံရတာလွယ်တယ်မိတ်ဆွေဘုရားကကျွန်တော်တို့ကိုယုံရလားစဉ်းစားပြပြောမယ်ကျွန်တော်တို့ကဘုရားကိုယုံတယ်ဒါမှန်တယ်ဘုရားယုံထိုက်တယ်ဘုရားကရောကျွန်တော်တို့ကိုယုံရလားငါသားကိုမဟုတ်တဲ့နေရာမူးရစ်တဲ့ဟာတောက်စားနေတဲ့နေရာမှာခေါ်သွားရင်လေဒီຢာတွေမလုတ်ပါဘူးလို့ယုံရလားဘုရားကဖေရသိအောင်ယုံလားယောသကိုယုံနေဒါကြောင့်ပေါ်ရိပါမိမဆွဲတယ်မပါဘူးဒိုင်ရင်လာကိုယုံနေရစ်မှုတောက်စားတာတွေချပေးတယ်မတောက်ဘူးယောဘကိုယုံနေစာရန်လာစုံသားနေမပြိုလဲဘူးဒါဝိတ်ကိုမယုံဘူးဗာသရှိဘရေချိုးတယ်ပါသွားတယ်အာဗြဟံမယုံရဘူးဟာဂရနဲ့သွားအိတ်တယ်အာဒံဧဝမယုံရဘူးမစားနဲ့ဆိုတဲ့ဒီသွားစားတယ်ယောနာမယုံရဘူးမသွားနဲ့ဆိုတဲ့နေရာသွားတယ်သွားဆိုတဲ့နေရာမသွားဘူးမယုံရရင်ဘာလို့ချင်းခံရတတ်လဲခုတ်ပစ်ချင်းခံရတောင်းရင်ကျွန်တော်ကဘယ်ထဲမှာပါမလဲယုံရတဲ့ထဲမှာပါယုံကြည်လောက်တဲ့အနေထားသခင်ရှုခရစ်တော်ကကျွန်တော်ကိုယုံတဲ့အနေထားဖခင်ကကျွန်တော်ကိုယုံတဲ့အနေထားမှာရှိရမယ်ဒီပွင့်ဝေစာရင့်ချက်ရင့်ချက်တဲ့သူကကြည့်လိုက်ရင်သိတာသူရဲ့စကားပြောပုံသူရဲ့အသက်ရှင်နေထိုင်ပုံသူရဲ့ဆုံးဖြတ်ပုံသူရဲ့လှုပ်ရှားပုံလောကသားနဲ့မတူ
Tapi pihak dalam ni terdanggu polu ini. Tahun ini api je mari. Bawa mah, jenjat tu tu pihak polu ni. Tahun ini cedoh ni gua mohon mah. Nih esen dah nak buat dia sekali cakap, ha, bermu deh terus kacau rana, ha, sekte cakap orang, ha, oh, pihak leh orang, ha, kui kau orang, bermu deh terus cakap rana, ha, kui malu naik orang, ha, chi naun dara, ha, dolar isu tuan ni dah. Era macam ini cakap dulu, ini cakap tu dua, era ni mau, anu tu dua nak buat orang ini cium tak? Songsong dua le, pihak lu rawan kah dah? Kau sahaja lain le. Pihak pirelo tu cuma under. Atas seni zile, pihak dua atas seni. Lepas samu anu ale, pihak bau no dua betul lepas samu. Enera, ati di dote mau tuhan diwe. Tahu dengan ini api cemari. Cenderu ya bawa mah, cenderu ka belu tuhan di mule seza. Tahun ini samu jadi kau ame bina ma para lah. Tak mahu hak na ni wau, biji tu suah bi, naucih teh bi, naudanya sengji amai sen nama barala. Tak mahu tipu yang wisa bi, panjang aji bi, ha di temu tu paham ya ro, bab jauh jam luwa. Tipu yang wisa ni deh, jenca deh, piah bong tinsa ni deh. Okay, tahu siksa ya deh, sura tema barala, senza. Tang jangsa dulu mana siapa sih? Tapi sekarang ada dua mana? Betul apa le? Yoda, Daniela, Yoba. Terus yang berikut sekarang ada dua mana? Noi, ini movie lor leh dua dia. Jaku leh leh bi leh dua. Jadi naga, siapa yang? Jadi ni pelajar tu yang bapak sih jenar le, sekarang sih jenar, macam ni. Jadi sekarang sih. Tahun ini sekolah yang ada tetapi ni ya, jadi pelak loka ini dua jam, hala je, one ni dekat dua jam itu di jari mah pelak ni ni, payah tadami percaya ni ben ni ni ya, jadi ini tetapi muka gak ludiak gak cilai dana, hati pun cilai dana, ha ha dah je syukur doa ben lo, biaya lauk deh ni tadi tetapi ni ya, tanya je syukur doa lah lo, lami ada ti. Ata seni ama era ati ti re temol tu paham ya? Ati ti ra. Tahun ini ati ti do temol tu paham ya? Cacau. Sangji ama tema lema bazi ne. Ache ini kami mazir re tema lema bazi ne. Kopi ama tema lema bazi ne. Nak buat apa? Apa si cintuan cinta tipu no tu mian? Apa bazi lu abe ye nak sone ne? Umali itu biar biar, ni kau cuci nai. Dekat orang, ludiya orang, tuka tu ni ni new mani bi, ha, loga iya biasan hari jahre mah tu ni bi, tu segi ni jah segi ni dekat mah, terus iya new mah, pinjasi, podya usi. Hari cai mah di luar iya pinjasi, podya dua hari. Podya ni jono loga iya mani lah, segi jah, mani jono. Arab jono loga iya mani jono. Apu jono belu ni ya mle. Aje mami apu a dilu biar eh. Oh, elah dua malai kue. Umali tu biar biar me. Dekat ruah ni. Jodoh ya ma ini dek longsi deh. Eri ini deh mana? Mana ini betang thara? Mana jepang tetang si deh. Aye ini dalam mana ini betang thara? Mana tetang si deh. Tadi tu kah mana? Ini ini aku kelili dia juga, wanwara ka, ha, kelia, pionbiar eh, ini mana aku pionbiar, ha tu le, ini mana yang pionbiar eh, kelia tu cini suruh ha, mana mana yang le cini lagi suruh ni le, kelia, di tu cini suruh ni ye ne, ha tu jare saliri tu pionbi jod ni le, ka ha mana yang le jod ada ni tuan ni le. Kalau saya biar biro, ini ni mana tu sali sari, sabi tu, ini biar dulu. Biar nure kalau mana mana tu biang biar kalau mana anu mana tu biang biar ni deh. Kalau saya tu boleh jadi. Ni ni tu mana so, ini lala biro tu ada cincu deh. Mana yang le tu biang biar deh, ha? Tu ye pet deh, mana ni biang jahar deh.
แต่ไม่ไอ้โหญ่นี่ဆိုရင်လူတယောက်ရောက်လာတယ်တဲ့အဲ့ဒီလူကတော့တဲ့ဝင်လာတာနဲ့မှန်နေကိုကြည့်တာနဲ့မျက်မှောင်ကြုံပြီးကြည့်တော့မှန်နေရလဲသူ့မျက်မှောင်ကြုံပြီးပြန်ကြည့်တယ်တဲ့ဒေါသတွေထွက်တောက်တွေခောက်တော့မှန်နေရလဲသူ့တောက်ပြန်ခောက်တယ်တဲ့ငါမနေခြင်းငါကိုငါသိမယ်ကွာလို့ပြောတော့ဟာမှန်နေရလဲပါပဲသိခြင်းတယ်လို့သံထွက်လာတယ်အဲ့တော့ဒီဖိုးကအဲ့ဒီစိတ်ညစ်တဲ့သူပြောတယ
มันจะได้ท่องท่าด้วยเต็มเปียวเนี่ยอย่าบอกมาตัวต้มยำหมูนี่ถั่วละเต็งอ่ะเปียวเปียงหาเปียวนี่ถั่วละเต็งอ่ะทะชิ้นซูชิมวยหาชิมวยเนี่ยตานี่ถั่วละเต็งอ่ะวอมยำเตเฮโลละคุดีหาละคุดตานี่ถั่วละเต็มเต็งหาสิบเป็ดเตมีดอนตอกดีไอ้มีดอนตอกดีอะไรถั่วละเต็งโดนอ่ะถั่วไอ้โดนอะไรถั่วละ แต่เจ้ากูน่ะสิ่งนี้เด็ดดูดีพูดว่าเบี้ยวเลยไม่อย่างมันน่ะไปหลาเลยคลีลีหลาเลยแต่ผมไม่อย่างยันนี่ไปหลาเลยลูจีหลาเส้นสาบหลาเลยคลีอะไรมันน่ะไปหลาเลยตัวเล็กกว่าดีเลยมันนี่อันตัวเล็กกว่าดีพี่อะไรตัวเบี้ยวเนี่ยมันนี่อะไรเบี้ยวพี่อะไรตัวเชื่อสูเลยตัวเชื่อสามเอ็ดตัวจ้าตัวเบี้ยวนี่ราเวทีนี้โลกอะไรมันจะท่องท่าด้วยไม่สวยทีนี้จันรุกัดนักกว่าเดียร์สก้าจังพี่อย่าง ไอ้เป็ดเดินทางที่ยาสกัดนั่นจ้าไม่สวยพยายามเข้ามาเดินลูชิมวันเลยไอ้ชิมวันเนี่ยเป็ดเดินทางจ้าไม่สวยทุกการเรื่องมันสิบเดียววันเนี่ยรัฐพยายามเข้ามาเจ้าเนี่ยวันใครไอ้วันใครเนี่ยเป็ดเดินทางทั่วละมาตอนนี้เนี่ยเต็มที่ไอ้เองเนี่ยวันตัวเรื่องมันไปวันเนี่ยคลีล่ะยันนี่ไปวันเนี่ยลูจีล่ะเสียซะมันไปวันเนี่ยคลีสวยเนาะตัวเป็ดเดินทางนี่ก็วันยาวเสียเป็ดเดินทางไม่บ้าจังเลย ตู้เทก้าวามยาวเชนิดทวันนี้ลูกทีนี้อาทิตย์ที่เด็กเต็มหมดพังไปอ่ะป่วนป่วนเนี่ยเต็มหมดพังไปส่วนมาถ้าตะคีชูชีโร่ตู้เทมาวามยาวเชนทวันเลยตู้เบี้ยวเลยสกับเนี่ยตาสกับเชนเลยตู้เย็นเนี่ยนามาว่าปอเลยเว้ยลู่เดียวกันเดียวมาถ้าว่าเสียกระเดียบบอกกันเนี่ยนาเว้ยไม่สวยลู่เดียวกันเนี่ยนาจีไรด้านเนี่ยตู้เสียจะมาแบบเนี่ยดำปอเลยทีนี้ตีเย็นนั่งลงนานเลยมาตะคีชูชีเนี่ยตีเย็นเป็ดเต็มตาอาทิตย์ป่วนอ่ะแบบนี้
ားတဲ့အိမ်အိုကြီးထဲမှာကျွန်တော်ကမနှပိုင်းသွားတဲ့ခလေးထဲမှာပါလာလားညနေပိုင်းသွားတဲ့လူကြီးမိတွန်တောက်တီးတဲ့သူထဲမှာပါလာလားဒီကနေ့ညဆင်ကျင်လျက်အသက်ရှင်ကြပါစို့လို့အပီးရင်နှိကုံးချုပ်လို့တဲ့ဂျာနာသူရောက်ချင်းစီတိုင်းဖျားခေတာ၍ကောင်းချီးပေးပါစေ God bless you all ကျွန်တော်ချင်းညာဆရာကတော့နတ်ဖန်တောက်ချာနေညနေမြန်မာစံတော်ချိန်ညနေ၄နာရီခွဲမှာကျွန်တော်ပြန်လည်ပြီးတော့တွေ့ဆုံကြပါစို့ကျွန်တော်နေ့အစတိုင်းကြည့်ရှုတော်သူများကိုအထူးပဲကျေးဇူးတင်လို့ကျွန်တော်ဒီကနေ့နနက်စာအကျွေးမွေးတဲ့ကိုဝန်းနိုင်ဆိုမမိုးမိုးမိသားစုနဲ့တကွနေ့လေစာအထူးပဲဆက်စစ်တဲ့ဖွဲ့တွေကိုကျွေးမွေးတော်ဒေါ်နီနီဝင်းကိုအောင်ထွေးညော့မိသားစုပေါ်၌ဖျားသခင်သာ၍ကောင်းချီးပေးပါစေလို့ဖော်ပြရင်းနဲ့ဒီကနေ့နောက်ဝတ်တော်ဝင်ရောက်ကြည့်ရှုခွန်အားယူတော်သူများသင်တို့အားလုံးပေါ်သို့ကျေးဇူးတော်နှင့်မြင်သက်ခြင်းတက်ရောက်ပါစေဆုတောင်းဆက်ကပ်ကြပါစို့အရှင်ဖျားကျေးဇူးတင်ပါတယ်နေ့ရက်စတိုင်းကြည့်ရှုသူများကောင်းချီးပေးပါဒီကနေ့လေကျွန်တော်တို့နှုတ်ဝတ်တော်နားထောင်ခွင့်ရတယ်လို့အသီးသီးသောသင်္ဘောသဖန်းပင်အပွင့်ပွင့်သောသင်္ဘောသဖန်းပင်ဖြစ်စေပါဒီကနေ့ကျွန်တော်တို့ကလောကကြီးကမှန်ချက်တထောင်လိုပဲကျွန်တော်တို့ကိုကြည့်နေတယ်ကျွန်တော်ကအဲ့ထဲမှာဘာတွေကျွန်တော်တို့ထဲကထွက်နေတာလဲကြီးတော်တာတွေလားစိတ်ပြတ်တန်နေလားဓာတ်မှုချီးမွမ်းတန်လားလက်ခုပ်တီးတန်လားဝမ်းမြောက်ခြင်းအတန်လားဒါကိုကျွန်တော်တို့ဒီကနေ့ဆင်ခြင်လျက်ရင်ကျက်စွာဖြင့်ကြီးထွားလျက်ရှင်သန်နိုင်သောသူများဖြစ်စေပါဒီကနေ့ညနေကြည့်ရှုခွန်အယူတဲ့မြန်မာပြည်တစ်ပြည်လုံးတစ်ကွာလုံးကပြိဿအားလုံးကိုသခင်ရှုနာမနဲ့ကောင်းချီးပေးတယ်အိမ်တော်သီးသီးတိုင်းရဲ့လိုအပ်ချက်ဖြည့်ဆည်းပါသူတို့ရဲ့တတ်တာသူတို့ခန္ဓာကိုစိတ်ဝိညာဉ်ကောင်းစားခြင်းကြွယ်ဝခြင်းချမ်းသာခြင်းငြိမ်သက်ခြင်းဒုက္ခချမ်းသာဖြာဖြာနှင့်ကာလဆင်မြဲပည့်ရတော်မူပါအထူးသဖြင့်ဒီကနေ့မွေးနေ့ချက်ရောက်သောကရောကရရှင်ချက်တော်သမီးကြီး not C2A ကရောကရောသမီးကြီးတော် living tree ကိုကောင်းချီးပေးပါယနေ့အသက်44နှစ်ထိတာဝန်ယူသလိုနှစ်ပေါင်းကာလဆင်မြဲတာဝန်ယူပါနေ့တိုင်းတရားစကားနားထောင်ခြင်းကြောင့်ထိုတရားစကားအဖြစ်သက်ရှိချမ်းမာအနာငိမ့်နဲ့ကောင်းချီးပေးပါအထူးသဖြင့်ဒီကနေ့မင်္ဂလာနှစ်ပတ်လည်ကျရောက်တဲ့ကိုဝင်းနိုင်ဆိုမမိုးမိုးဇနီးမောင်နှံကောင်းချီးပေးပါ15နှစ်ပြည့်သောမင်္ဂလာနှစ်ပတ်လည်မှသည်ထာဝရဘုရားရဲ့ဂရုဏာကောင်းချီးရာသက်ပံခံစားရစေပါသားနဲ့သမီးရဲ့သက်သာဒီကနေ့လည်းနနက်စာလာရောက်ပြင်ဆင်ကြွေးမွေးခြင်းကြောင့်တိတ်လျက်ရှံလျက်ကောင်းချီးပေးပါအထူးဖြင့်
point out a sign long and do the omens ele, American Nangama, she needed Niama, Gonsajin, Chuewa, Jenna, Payaba, Papia, and the Tantan Kenegua, Kemonde, Tami, Grow to Pin, my Nedgua, Papia, Papia, Anu Bomata, we Gongji Piro Muba, Pia Leto di, Midanzu Didi go something yet. Chuewa, Gongji Piavian, and Payet Domuba, two three degree, Mingland Nepal, Chayo. Orang cinta doa sokok konhir gua nontana iru ya tetap nenep jadi pihak kita tahu nyudulu nampak kala semai tahu nyuba nampak miba nampak swimiu Taiwan sih mati tedo inau di town leh kaum zazi ba jadi pipa malu lu ni leh temi tanah iya lu tuta awmian zili leh tayar tetap kaum jipi romu ba jadi begini ni lezala yau cuit mui do cuit pih kuang twinyo mani ni wen mizazu kaum jipi ba temi nge kalau mepu kain kaum jipi romu ba. Dimalai cenderu tema chance, cikgu ye piang boleh mah amat seni doa tu mian tu layak cuci mungkin jauh, segelas shalat kaumji kanzaya ziba, saja ngucih cama je, yang tercium kaumji godon ini kainnya mitazu bokta yau siba, aduh pe uzen ton to ini yang mitazu kaumji piba, piaya nukwa doa mian na thong jen jauh kaumza siba, kuting ni na mah wen sandaji mitazu kaumji piba, kalau tak kengiu nata yu kanzaya ziba, aduh pe tenoh ye murom ya mah apsi doa tu anu boma kaumji piba. Yang buat dua pawan cuci muda tu, yang buat dua pawan apsi tu mian, mengelani pelajar itu tu muni sih, kong kong cuci bawa tuh pun cenderu, kalau papiat ke di sini, cawan pilih, awam itu riyal eh, anti muma, ku awam itu riyal eh, tak ku solmon eh, mami miru tetap kong cuci bawa, mungkin ku awam itu riyal jenjau tawi kong sahaja ni payah tau muba, adom yang cete anti magran eh, gua mizazu mian tawi kong cuci bawa, di sini sudah mana ni alung nanya muba. Bukan orang zat wadah tu dia cangsir eh, mida tu dia ni tadi mubiba. Kakek muri jare mah jadiya bima, piaya ladau di alungu. Kau kata mama biji ku kaumji pire, pina ni dah ini ku kaumji pire, kebaji ku kaumji pire. Mataan swane tu dia ku kaumji piba, cama siapa? Sabu ni ye luar deh tu dia piro muba, lu luar deh tu dia lu piba. Oh ini ni deh tu, oh ini piba, toka yau ni deh tu, lumiau siapa? Mian ye cah ni deh tu, mian ye tok piba. Piaya lada di alam gokara semai sangtai mami caw, ananar gosheng kami roda roda seno budino. Tahu mana supaya tanpa mama piwa seni ne kamji rodi, cishu kuan yudo tu alam bodu dalgaun. Top famya bodu dalgaun, top fam mahuk do tu mianer gua mama bine dalgalu bodu dalgaun. Kala semai kamji piap jata yau disi dini bazi do, amin. Cishu temane cishu kuan yudo tu alam gu piat ke tawi kamji piwa si. God bless you all. Nyingda chen shi ba zi.